တမရော်သားအင်အားစရင်ဟာထိတ်တန်းလျှို့ဝှက်ဖြစ်လို့ပေါက်ကြားရင်လျှို့ဝှက်အပ်ဥပဒေအရပြစ်မှုမြောက်တယ်လို့တမရော်သားကိုစလဲတူဦးကပြောဆိုလိုက်ပါတယ်။မက်လာ23ရက်အမျိုးသားလွှတ်တော်အစည်းအဝေးမှာပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နဲ့တိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွှတ်တော်ရွေးကောက်ပွဲနီးဥပဒေတွေကိုပြင်ဆင်မအကြိမ်ပြင်ဆင်တဲ့နီးဥပဒေတွေနဲ့ပတ်သက်ပြီးဆွေးနွေးတာမှာတမရော်သားကိုစလဲဗိုလ်ကြီးဒေါ်သဇင်လှိုင်ကအခုလိုပြောတာပါ။ကြိုးချောင်းဖော်ပြချက်အနေနဲ့သက်ဆိုင်ရာမဲဆန္ဒနယ်မှာရှိတဲ့တမရော်သားများရဲ့အင်အားစရင်မဲဆင်းရင်ဟာတမရော်ရဲ့သဘောတဘာဝအရာထိတ်တန့်လျှို့ဝှက်လုံခြုံမှုအစဉ်တန်းရှိတဲ့ဆာရွက်စာတမ်းများဖြင့်သတ်မှတ်ပါရယ်အဆိုပါဆာရွက်စာတမ်းတွေကိုကင်တွယ်ထိန်းသိမ်းရတဲ့သူဟာပြင်ပသို့မပေါက်ကြားစေရင်အလေးဂရုပြုရပါတယ်ထိုက်သင့်တဲ့ဂရုပြုမှုမရှိခြင်းသို့မဟုတ်ပေါက်လျော့မှုကြောင့်အဆိုပါဆာရွက်စာတမ်းများပေါက်ကြားပါက1923ခုနှစ်မြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်ဥပဒေပုံမှန်51ကကြီး54အရာပြစ်မှုမြောက်မှာဖြစ်တဲ့အတွက်သက်ဆိုင်ရာကော်မရှင်ဖွဲ့ခွဲရုံးမှအဖွဲ့ဝင်များအနေဖြင့်အထူးသတိထားဖို့လိုအပ်ပါတယ်။နီးဥပဒေရဲ့လိုအပ်ချက်ကြောင့်လုံခြုံရေးကြိုးပေါက်သွားရင်မြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်ဥပဒေအရတရားစွဲဆိုရတဲ့ကိစ္စကနောက်မှဖြစ်ပြီးနိုင်ငံတော်ရဲ့လုံခြုံရေးကြိုးပေါက်မှုဟာအရင်ဖြစ်သွားမှာဖြစ်ပါတယ်။သို့ဖြစ်ပါ၍တမရော်သားများနဲ့သက်ဆိုင်တဲ့မဲဆင်းရင်ကြိုတင်ဆန္ဒမဲပြုသူစင်းကိုပြုစုရာတွင်သက်ဆိုင်ရာမြို့နယ်ကော်မရှင်ဖွဲ့ခွဲရက်ွက်တို့မဟုတ်ကြီးပါအုပ်စုကော်မရှင်ဖွဲ့ခွဲနှင့်သက်ဆိုင်ရာတမှုတို့ဟာတတိပြုပြီးပေါင်းဆက်ညှိနှိုင်းဆောင်ရွက်ဖို့လိုအပ်ပါတယ်။ဒါကြောင့်သက်ဆိုင်ရာမဲဆန္ဒနယ်မြေမှာရှိတဲ့တမရော်သားများရဲ့အင်အားစရင်မဲဆင်းရင်ဟာလျှို့ဝှက်ထားရှိရမယ့်ကိစ္စဖြစ်လို့မသက်ဆိုင်သူများထံပေါက်ကြားမှုရှိစေရန်မြို့နယ်ကော်မရှင်ဖွဲ့ခွဲရုံးကြီးကြပ်မှုဖြင့်အဆိုပါရုံး၌သာနိုင်ငံတော်အတွက်လုံခြုံရေးအမြင်ဖြင့်လျှို့ဝှက်သိမ်းဆည်းထားနိုင်ရန်အတွက်ပြင်ဆင်လိုခြင်းဖြစ်ပါတယ်။သက်ဆိုင်ရာမဲဆန္ဒနယ်မှာရှိတဲ့တမရော်သားတွေရဲ့အင်အားစရင်မဲစရင်ဟာတမရော်ရဲ့သဘောတဘာဝအရာထိတ်တန့်လျှို့ဝှက်လုံခြုံမှုအဆင့်အတန်းရှိတဲ့ဆက်ရွက်စတဲ့တွေအဖြစ်သတ်မှတ်ပါတယ်။ဒီဆက်ရွက်စတဲ့တွေကိုကင်တွယ်ထိန်းသိမ်းရတဲ့သူဟာပြင်ပကိုမပေါက်ကြားစေရေးအလေးဂရုပြုရပါတယ်။ထိုက်တဲ့ဂရုပြုမှုမရှိတာဒါမှမဟုတ်ပေါ်ရောက်မှုကြောင့်ဆက်ရွက်စတဲ့တွေပေါက်ကြားရင်1923ခုနှစ်မြန်မာနိုင်ငံအစိုးရလျှို့ဝှက်အပ်ဥပဒေပုံမှ51ကကြီး54အရာပြစ်မှုမြောက်မှာဖြစ်တဲ့အကြောင်းမြို့နယ်ကော်မရှင်အဖွဲ့အခွဲယုံအဖွဲ့ဝင်တွေအထူးသတိထားဖို့လိုအပ်ပါတယ်လို့ဗိုလ်ကြီးဒေါ်သဇင်လှိုင်ကပြောပါတယ်။ဤပညာရဲ့လိုအပ်ချက်ကြောင့်လုံခြုံရေးကြိုးပောက်ရင်မြန်မာနိုင်ငံအစိုးရလျှို့ဝှက်ချက်အဥပဒေအရတရားစွဲဆိုရတဲ့ကိစ္စကနောက်မှဖြစ်ပြီးနိုင်ငံတော်ရဲ့လုံခြုံရေးကြိုးပောက်မှုကအရင်ဖြစ်မှာလို့ဆိုပါတယ်။ဒါကြောင့်တမရော်သားတွေရဲ့မဲစရင်ကြိုတင်ဆန္ဒမဲပြုသူစရင်ပြုစုရာမှာသက်ဆိုင်ရာမြို့နယ်ကော်မရှင်အဖွဲ့အခွဲရက်ွက်တို့မဟုတ်ကျေးရွာအုပ်စုကော်မရှင်အဖွဲ့အခွဲနဲ့သက်ဆိုင်ရာတပ်မှုတို့ကသတိပြုပြီးပေါင်းဆက်ညှိနှိုင်းဆောင်ရွက်ဖို့လိုအပ်တယ်လို့ပြောပါတယ်။ဒါအပြင်တပ်မတော်သားများနဲ့အတူနေအင်တော်စုဝင်တွေရဲ့ကြိုတင်မဲဆန္ဒပေးရမှာပြည်တော်စုရွေးကောက်ပွဲကော်မရှင်ကသတ်မှတ်ပေးထားတဲ့နေ့ရက်နဲ့အချိန်အတွင်းသာပြင်ဆင်ထားတာမှလည်းဗိုလ်ကြီးဒေါ်သဇင်လှိုင်ကသက်ဆိုင်ရာတပ်မှုနဲ့ညှိနှိုင်းသတ်မှတ်သောနေ့ရက်အချိန်အတွင်းတွင်ပြင်ဆင်လိုကြောင်းဆွေးနွေးခဲ့ပါတယ်ရှင်။